မင်္ဂလာပါဒီနေ့ကျမတို့ကြောက်ရွံ့ခြင်းဆိုတဲ့ခန်းစားချက်အကြောင်းကိုနည်းနည်းလေးဆွေးနွေးကြည့်ချင်ပါတယ်လူတိုင်းတော့ကြုံဖူးကြမှာပါနော်စာမေးပွဲနားနီးလို့စိတ်လှုပ်ရှားတာမျိုးအလွတ်အသစ်မှာအစမပြေမှာစိုးတာမျိုးဟုတ်လားဟုတ်ကဲ့ဒါမှမဟုတ်ကိုချစ်ရတဲ့သူတွေနဲ့ဝေးတော့မှကြောက်တာပုံစံတွေကတော့မျိုးမျိုးပဲဟုတ်ပါတယ်ကြောက်စိတ်ကလူတဘာဝရဲ့အစိတ်ပိုက်တစ်ခုပဲလေဒီနေ့ကျမတို့ဆွေးနွေးမယ့်အဓိကအကြောင်းအရာကတော့ freedom from fear ပေါ့ကြောက်ရွံ့မှုရဲ့အဲ့ဒီချုပ်နှောင်မှုကနေဘယ်လိုလွတ်မြောက်နိုင်မလဲဆိုတာကိုရရှိထားတဲ့အချက်လက်တွေသုံးသက်ချက်တွေပေါ်အခြေခံပြီးတော့နားလည်အောင်စူးစမ်းကြည့်ကြမှာပါကောင်းပါတယ်ဒီနေရာမှာလေအဓိကကျတဲ့အချက်တစ်ခုကဘာလဲဆိုတော့ကြောက်ရွံ့မှုဆိုတာကိုလုံးဝအုပ်ဆက်ပစ်ဖို့ဖယ်ရှားပစ်ဖို့စ조사တာတဲ့ပေါ့နော်သူ့ရဲ့အရေးမြစ်ကိုသူ့ရဲ့သဘောတဘာဝကိုနားလည်ဖို့ကပိုပြီးတော့အရေးကြီးတယ်ဆိုတာပါပဲဟုတ်ကဲ့နားလည်မှုကအဓိကပေါ့ဟုတ်တယ်အဲ့ဒီလိုနားလည်မှုကပဲကြောက်စိတ်ရဲ့တန်တရားတွေကနေယုံထွက်ဖို့ပထမဆုံးခြေလှမ်းထက်နိုင်တယ်လို့ဆိုနိုင်တာပေါ့အဲ့တော့ဒီနေ့ဆွေးနွေးမှုကအဲ့ဒီနားလည်မှုကိုဘယ်လိုတည်ဆောက်မလဲကြောက်စိတ်နဲ့ဘယ်လိုအပြုသဘောဆောင်တဲ့ဆက်ဆံရေးမျိုးတည်ဆောက်သွားနိုင်မလဲဆိုတာကိုပဲအဓိကထားဆွေးနွေးကြည့်ကြတာပေါ့လေဟုတ်ကဲ့ဒါဆိုပထမဆုံးအချက်အနေနဲ့ကြောက်ရွံ့မှုနဲ့မျောလင့်ချက်ကြားကဆက်ဆက်မှုကိုကြည့်ရအောင်တချို့သုံးသက်ချက်တွေမှာဖတ်ရတာကလေကြောက်ရွံ့မှုဆိုတာအလိုလိုကြီးဖြစ်လာမဟုတ်ဘဲနဲ့ကိုတန်ဖိုးထားတဲ့တစ်ခုခုမျောလင့်ချက်တစ်ခုခုနဲ့အမြဲဆက်ဆက်နေတယ်လို့ဆိုလဲမှန်ပါတယ်ဥပမာအောင်မြင်ခြင်းစိတ်အရန်ပြင်းပြလာတဲ့အခါကျကြားရှုံးမှာကိုရန်ကြောက်လာတာမျိုးပေါ့အဲ့ဒါမျောလင့်ချက်ရှိနေလို့ကြောက်စိတ်ဝင်လာတာမျိုးလားအတီးကြပဲလို့ပြောလို့ရပါတယ်မျောလင့်ချက်ဆိုတာကိုအကျွေစိတ်ကစိတ်လို့သဘောထားလိုက်ရင်လေကြောက်ရွံ့မှုကအဲ့ဒီအကျွေစိတ်ရဲ့ဟိုးဘမျက်နှာလို့ဖြစ်နေတာအခုခုကိုအယံဖြစ်စေခြင်းတဲ့အယံရခြင်းတဲ့ဆိုရယ်စိတ်ပြင်းပြလာတာနဲ့များအဲ့ဒါကိုမရလိုက်မှဆုံးရှုံးသွားမှာကိုစိုးရင်တဲ့စိတ်ကအလိုလိုလိုက်ပါလာတာပဲဟုတ်တနည်းအားဖြင့်ကြောက်ရွံ့မှုကကိုယ့်အတွက်အရေးပါတဲ့အရာတစ်ခုရှိနေတယ်ကိုတန်ဖိုးထားတဲ့အရာတစ်ခုရှိနေတယ်ဆိုတာကိုအဆက်မပြတ်တတိပေးနေတဲ့ခေါင်းလုံးတန်လေးလိုပဲခေါင်းလုံးတန်လို့ပါနော်ဟုတ်တယ်ဒါပေမဲ့အရေးကြီးတာကအဲ့ဒီခေါင်းလုံးတန်ကတတိပေးယုံတက်လာဒါမှမဟုတ်ကိုယ့်ရဲ့လုံနိုင်စွမ်းတွေရှေ့ဆက်ရမယ့်ခြေလမ်းတွေကိုပါရပ်တန့်သွားစေလောက်ကောင်ကျဲလောင်နေသလားဆိုတာကိုတတိပြုဖို့ပဲဘာလို့လဲဆိုတော့အကြောက်စိတ်လွန်ကဲသွားရင်အဲ့ဒီစိတ်ကကိုယ့်ရဲ့အိမ်မက်တွေကိုရီမန်းချက်တွေကိုမဖြစ်နိုင်ပါဘူးဆိုတဲ့အတွေးဆိုတွေနဲ့ချီနှောင်သွားနိုင်တယ်လေဟုတ်တယ်အဲ့လိုအချုံနှောင်မခံရအောင်ကိုပြန်ထိန်းနိုင်အောင်ဘလို့နီးလန်းနေများရှိနိုင်မလဲလို့ကြောက်တာကတော့ရှောင်လဲလို့မရဘူးပေါ့တဘာဝ